မင်းအတွက်နောက်ဆုံးကိုကဘဝထဲမင်းကိုမခေါ်နိုင်တော့မင်းကအခြားသောဘဝထဲမှာအခြေပြုတ်သွားရတယ်ပန်းလေးတစ်ပွင့်ခူးတာကအစစူမစူအောင်ခရုစိုက်ပါလူတိုင်းဟာကိုမဟုတ်ဘူးအခြေတယ်မင်းချမ်းမြေပါစေကိုအကျယ်ကြီးအောင်ဝင်လိုက်တော့တလောကတိတ်ဆိတ်သွားတယ်ဘယ်သူမှနားမလဲပါလားကွယ်ပွဲမပြီးသေးပေမဲ့မိသေးခဲ့ပြီမို့ကိုကတော့ဒီခကြီးကိုဒီထီးလေးစောင်းပြီးဆက်သွားတော့မယ်မင်းချမ်းမြေပါစေမင်းနဲ့ကိုဝေးခဲ့ကြပြီဆိုတာတကယ်အဖြစ်အပျက်မမြင်ရတဲ့ကံကိုပဲကိုလက်ညှိုးထိုးပါတယ်မင်းချမ်းမြေပါစေကိုကြစိတ်မတောက်တော့ဘူးရှမ်းခေါက်ဆွဲမစားတော့ဘူးကြီးကြီးမားမားဆုံးရှုံးရတာတခုကိုဖုံးကွယ်ဖို့အသေးအဖွဲလေးတွေစွန့်လွတ်ပြနေတာလေမင်းချမ်းမြေပါစေချစ်ချင်းမြတ်တာဟာငွေနဲ့ဈေးဖြတ်လို့မရဘူးလို့ကိုမဝယ်နိုင်တာနဲ့ညစ်ကြချင်တွေးလိုက်တယ်အဲ့ဒီခမ်းမထဲမှာပျော်ရလားကွယ်မင်းချမ်းမြေပါစေဖြတ်တိုက်သွားတဲ့လေညင်းလေးကအစမင်းရဲ့ကိုတင်းတဲ့အယောင်ဆောင်ကြီးကိုလောင်ပြောင်ကြည့်စေသွားတယ်အဲ့ဒီလိုနဲ့ကိုယ့်ရဲ့အမှောင်ညလူစီကိုအလင်းရောင်လေးပြန်မလာတော့ဘူးအိမ်မက်အရာယူခဲ့တာဆိုပေမဲ့ကိုကကျယ်တွေကိုမှခူးပြီးပန်ပေးခြင်းခဲ့တာမင်းချမ်းမြေပါစေမင်းရှိုက်ထုတ်လိုက်တဲ့ပင့်သက်မှာကို့အတွက်မျောလင်းချက်ငွေ့ငွေလေးများရှိအောင်မလားလို့ကိုတယောက်တည်းတွေးရင်တိတ်တိတ်လေးကြိတ်ယူခဲ့ဘူးပါတယ်နာကျင်အချိန်ကုန်မှတောင်လူစားဝင်ကိုမရသေးဘူးကွန်ပေးကနေပဲတက်ခုပ်တီးနေပါတော့မင်းချမ်းမြေပါစေကွယ်မင်းတပ်ပုံလေးတွေပြန်မြင်တဲ့အခါမက်ဆေ့လေးတွေပြန်ဖတ်မိတဲ့အခါအနားမှာမင်းရှိနေတော့ကလို့နှလုံးသားမှာလူညက်ညင်သာစွာစီမျောလို့အခုတော့အရာရာအိမ်မက်လူမနစ်တနေ့ကလူတရင်လိုတိုင်းလွမ်းတဲ့စိတ်မှာဒဏ်ရာဟာကိုနဲ့အသားမကျသေးဘူးမင်းချမ်းမြေပါစေကွယ်အမှတ်တရားဆိုတာအမှတ်ရနေစေသူအတွက်တန်ဖိုးမပြတ်နိုင်တဲ့နာကျင်မှုပါလေခလုတ်တိုက်ခံရတဲ့ခဲလုံးဆိုပေမဲ့မင်းချေမှလည်းတွေ့ကြည့်ဥသွားမှာလို့ပဲစိုးရိမ်နေပြီလားမင်းချမ်းမြေပါစေကွယ်အမှတ်တရများစွာကိုခုချင်းစီကိုစုပ်ဖြဲတော့မသိစိတ်ကတူတူလေးရှိုက်တယ်အနားမှာဖေးမမဲ့သူလည်းမရှိပါဘူးကွယ်တိုက်ဆိုင်ရင်တောင်ဒီမရချင်တဲ့ကိုကိုမလွမ်းပါနဲ့ချစ်ရဲ့မင်းချမ်းမြေပါစေကွယ်အားလုံးပြီးဆုံးသွားတော့နှလုံးသားကစစ်ခနဲ့ညီသွားတယ်မာနကတော့ကိုကိုလက်ညှိုးထိုးလောင်ရဲနေလေရဲ့မင်းရဲ့မမြင်ကိုရဘူးပြေးငုံမိတိုင်းခြောက်ချားနေမိပြန်တယ်တကယ်တော့အတိတ်ကလာရောက်အောင်မှာချုံမြင်ခဲ့တာအမှန်ပါကွယ်မင်းချမ်းမြေပါစေအချစ်ရဲ့ခြေထောက်ပေါက်စေတဲ့ဖနက်တရံလိုတိတိချာချာကြီးခံထားခဲ့ဘူးတဲ့ဆိုရင်တော့မင်းကိုနာကျင်စေတယ်ဆိုတာနဲ့ငါကနေပြစ်ခဲ့ဘူးလုံလောက်ခဲ့ရဲ့မင်းချမ်းမြေပါစေကွယ်စင်ငယ်